Hello ချစ်ရတဲ့ baby family မိသားစုတွေအားလုံးပဲမင်္ဂလာနေ့လေကလေးပါခင်ဗျာဒီနေ့နိုဝင်ဘာလ၁ရက်နေ့ရဲ့နေ့လယ်ခင်းသတင်းတွေကိုကျွန်တော်နဲ့အတူတူသွားပြီးမှကြည့်လိုက်အောင်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးလွန်ရီတူရှင်သတင်းလေးနဲ့စလိုက်မယ်နော်ခလာရ259တက်မှာတက်သားပြည့်ဖြူအောင်နဲ့ခမာရ259တက်မှာတက်သားကောင်းမင်းခန့်တို့လက်နက်ခင်းရန်များနဲ့တကူအလင်းဝင်လာမှုကြက်ငွေ340စီချင်းမြလိုက်တယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ကဲဒီမှာကြည့်မယ်ဆိုရင်ဒီလင်းဝင်တဲ့သားလေးတွေရဲ့မျက်နှာကိုကြည့်မယ်ဆိုရင်တကယ်ပေါ့နော်နှုတ်နှုတ်ဖက်ဖက်လေးတွေပေါ့နော်စစ်သားနဲ့တော့မတူဘူးပေါ့နော်ဒီစစ်မှုထမ်းဥပဒေကြောင့်ရောက်လာတဲ့ကလေးတွေဖြစ်မယ်လို့တော့ယုံကြည်ပါတယ်နော်ဒါမျိုးပေါ့နော်ဒေလေဝဝယ်လေးနဲ့ဒီစစ်ကောင်စီရဲ့အခိုင်အစင်မှုအောက်မှာမနေဘဲနဲ့ပေါ့နော်ဒီလိုမျိုးလက်နက်ခဲရဲနေယူပြီးမှနီးစက်ရာတော်လိုင်းတဖွဲ့စီမှာလင်းဝင်လိုက်တာဒါအကောင်းဆုံးပါပဲနော်ကိုလည်းစုကြီးကွေရသေးတယ်နော်နောက်ကျတော့ဒီအသက်ပေးရလည်းလွတ်သွားတယ်ပေါ့နော်တချို့တွေဆိုရင်ဒီကျန်းတန်းနဲ့ရခိုင်လိုစစ်မြေပြင်ရောက်သွားတယ်ဆိုရင်ဒါတေးကြတယ်နော်အသက်ဆုံးရှုံးဖို့ 100% လောက်တေးကြတယ်ပေါ့နော်အခုလိုမျိုးလှုပ်သွားခြင်းအဖြစ်ပြန်ပြီးတော့ပေါ့နော်ဒီကိုလည်းပတ်ဆိုင်ရသေးတယ်အသက်အထည်လည်းလွတ်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နော်အနာသိစစ်ကောင်းဆောင်မင်းအောင်လှိုင်ဟာယခုအခါရခိုင်စစ်ထောက်လိုင်းရေးအရာရှိတွေကိုသူ့ရဲ့တန်တမာကြီးရဲ့စစ်မြေနယ်မြေမှာစတင်သုံးဆွဲလာပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်မကြာမီရပိုင်းနာမည်ဆိုးနဲ့ကြော်ကြတဲ့စစ်ထောက်လိုင်းရေးတက်ဗိုလ်ချုပ်ကြီးဟောင်းခင်ညွန့်ရဲ့လက်ထောက်နှစ်ဦးဖြစ်တဲ့ဗိုလ်ချုပ်ဗိုလ်မှူးချုပ်ဟောင်းတင်းစွေနဲ့ဗိုလ်မှူးကြီးဟောင်းလှမင်းတို့ဟာနိုင်ငံတော်လုံခြုံရေးနဲ့ရှမ်းမြောက်ပိုင်းကတိုင်းရင်းသားတပ်တွေအကြောင်းဆွေးနွေးဖို့တရုတ်ပြည်ကိုရောက်ရှိနေကြတယ်ဆိုတဲ့သတင်းပဲဖြစ်တယ်။မင်းအောင်လိုင်ကနိုဝင်ဘာလ9ရက်နေ့မှာတရုတ်ပြည်ကိုသွားမယ်လို့အာလုံးလည်းသိပြီးသားဖြစ်ပါတယ်နော်။အခုတော့သူတို့ဒီမင်းအောင်လိုင်မတိုင်ခင်ပါဘူးနော်။ဒီထောက်လိုင်းအရာရှိကြအရင်သွားပြီးမှတရုတ်တွေနဲ့သွားတွေ့တဲ့ဟာကဘယ်လိုအခြေအနေထပ်ဖြစ်လာမလဲဆိုတာကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်နော်။အဲ့တော့ဘာပဲဖြစ်ဖြစ်အရင်တုန်းကကျွန်တော်တို့ TV မင်းသားကြီးလို့ခေါ်တယ်ပေါ့နော်။ဒီခင်ညွတ်ရဲ့လူတွေပေါ့နော်။နေရာပေးလာတာတော့ထူးခြားမှုတစ်ခုပေါ့နော်။ဘယ်လိုမျိုးဒီရစ်ဆက်ရုပ်မှာလည်းအကြံစိုးတွေထပ်ထုတ်အောင်လဲဆိုတော့ကျွန်တော်တို့ကြည့်အောင်မှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ဒီ BBL မောင်ဆောင်ခကခုအညာမျိုးကိုဝင်ရောက်လာမယ်ဆိုတော့သတင်းလဲလွှင့်ရပါတော့တော်တော်လေးကိုလွတ်လွတ်ရွတ်ရွတ်တွေဖြစ်ကုန်တယ်ပေါ့နော်အဲ့တော့သူ့ရဲ့ကြီးညာချက်ထဲမှာကသူက UG လောက်ကိုတော့ဝင်မှာမဟုတ်ဘူးပေါ့နော်တီးသန့်နေတယ်ရက်တီမယ်ဆိုတဲ့စကားလဲပါထားပါတော့အဲ့စကားအပေါ်မှာတော်တော်လေးဝေဖန်မှုတွေလည်းများနေတာအားလုံးလည်းသိပဲဖြစ်ပါတယ်နော်အခုဆိုရင်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ပြထားတဲ့ဦးတန်းစိုးနိုင်ရဲ့ဒီသုံးသပ်မှုလေးပေါ့နော်ကျွန်တော်နောက်ထောင်ကြည့်လာအောင်နော်။အဲတော့အညာဒေတာဆင်းမဲ့မောင်ဆောင်ကားတို့အနေနဲ့နည်းမြေချထားနိုင်မှုပေါ့နော်။အဲ့ဒီဒေတာကန်တွေမှာတော့ကျွန်တော်တို့အညာမြေမှာတော့ပတ်သုံးလုံးကအဓိကဟိုစိုးမိုးထားတာရှိမယ်။နောက် local တွေ local တွေရှိမယ် PDF တွေဟိုဘုံငကားတို့လို့ပေါ့နော်။အဲ့တော့ဒီမောင်ဆောင်ကားတို့ရောက်တဲ့အခါမှာသူတို့ရဲ့နည်းမြေချထားမှုအပိုင်းကခက်ခဲရှိနိုင်လား။ဒေတာမှာအတွဲမှာရှိနေတဲ့အဖွဲ့တွေနဲ့အဆင်ပြေနိုင်မလား။ဆရာအဲ့ဒီပုံမှာရောဘယ်လိုမြင်ရလဲဗျ။အဲ့လိုရှင်ပြေနိုင်မှုအချိန်နည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အညာဒေသရဲ့စီးလှုပ်ရှားမှုနဲ့ပတ်သက်တဲ့လူအချက်ကိုကျွန်တော်အနေနဲ့ကျွန်တော်မြင်တော့ကျွန်တော်ပြောချင်ပါတယ် NUG အနေနဲ့အမျိုးသားပြန်လဲညီညွတ်ရေးညမောင်းစုကထွက်တယ်ဆိုလိုတာကတော့နိုင်ငံရေးရကျွန်တော်တို့ပြည်ရင်ပြောင်းလဲမှုတွေလုပ်ဖို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းခြင်းနဲ့ပုံသဏ္ဍာန်ပြောင်းပြီးဖွဲ့ဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့သူကနိုင်ငံရေးဥဆောင်ဖွဲ့လို့ဖြစ်နေတဲ့အခါကျတော့ဒီနိုင်ငံဥဆောင်ခွဲဟာချင်းနေနဲ့ကိုက်ရည်တဲ့တပေါင်းစုတရံတစ်ခုရွေးချယ်တဲ့နယ်လို့ကျွန်တော်ပြောခဲ့ပြပါတယ်။ဒါပေမဲ့အဲ့ဒီအရာနဲ့ပတ်သက်ပြီး NUG ကသူတို့သဘောထားလဲဘာမှကျွန်တော်တို့မသိရဘူး။ပြောင်းလဲလုပ်တာလဲမတွေ့ရပါဘူး။ဒါပေမဲ့ချင်းနေကတော့ဘာဖြစ်နေလဲဆိုတော့အခုကစီရီးရာတောင်းဆိုမှုတွေကအခုကအညာဒေသအတွက်တော်လေးကိုဟိုမြင့်မားလာတာပေါ့ဗျာ။တောင်ကြအဆင့်ကနေပြီးတော့ကျွန်တော်တို့အခုနော်ပုံမှန်စပွဲအဆင့်ကိုဦးပြောင်းနေတဲ့အချိန်ဒီလိုချိန်နေမျိုးမှာမောင်ဆောင်ကားတို့အဲ့လိုဖွယ်မျိုးဒီညာဒေသတွေဝင်ရောက်မယ်ဆိုတဲ့တရင်ကတော့မင်္ဂလာတရင်ပါပဲအခုကမောင်ဆောင်ကားတို့ဖွယ်ကမရောက်ခင်မှာကလေးကခရီးကုနာကပြောတဲ့ပါသုံးလုံးပြဿနာတွေနော်ဘုံငါတို့နဲ့ဥပေါင်းဆောင်ရည်ပြဿနာတွေနော်အဲ့ဒါတွေကညာဒေသမှာရှိနေပြီးသားဖြစ်တယ်အဲ့တော့အဲ့ဒီကိစ္စတွေကစီအောင်ဝဲရပြီးတော့ကျွန်တော်တို့ဒေသတစ်ခုလွတ်မြောက်ပြီးတော့မှဒါတွေကပြောကြဆွေးကြရင်ကောင်းတာပေါ့ဗျာရင်းကြည့်တာကအဲ့ဒီဒေသမှာဒီစစ်ကောင်စီရဲ့ညီအစ်ကိုမလို့ချနိုင်အောင်စီရပြားပေးနိုင်ဖို့ကအခုကရည်ကြည်ရဖြစ်တယ်။အဲဒါကြောင့်မို့ကျွန်တော်တို့နိုင်ငံရေးတပေါင်းစုမလို့ပေးလေထားပါဘူး။တို့တော့စီတပေါင်းစုလို့ပူးပေါင်းပြီးတိုက်ပွဲဝင်ပူးပေါင်းပြီးအစီအစဉ်ဆွဲဆွဲပူးပေါင်းပြီးတော့မဟာဗျူဟာချမှတ်ပြီးတော့လူရင်းကန်ရင်းနဲ့မှဒီမဟာမိတ်ဖွဲ့တဲ့ကိစ္စတပေါင်းစုဖွဲ့တဲ့ကိစ္စကပူးပြီးတော့ပြင်းပြင်းလာမှာဖြစ်တယ်။ကဲဒီအချက်လေးတော်တော်သဘောကျတယ်နော်။နိုင်ငံရေးတပေါင်းစုမဖြစ်ခင်မှာစစ်ရေးတပ်ပေါင်းစုဖြစ်ဖို့လိုတယ်ပေါ့နော်အထူးစစ်တိုက်မယ်စစ်တိုက်ပြီးမှပဲနိုင်ငံရေးပြန်ပြီးပေါင်းစည်းမယ်ဆိုတဲ့အနေအထားလေးပေါ့နော်အခုဒီတိုင်းကြီးဒေလီယန်ဖြစ်နေတဲ့အနေအထားမှာဒီတိုင်းနေရာဒေသလေးဘယ်နေရာသွားပါဘာညာဆိုရဲအံပေးမှုတွေဒါလောက်နေတယ်တော့ကျွန်တော်တို့အညာဒေသရဲ့စစ်ရေးလှုပ်ရှားမှုကဘယ်လိုမှနော်အရှင်ဟိုကအကြီးမားမြင့်တက်လာစရာအကြောင်းမရှိဘူးလ
ုကျွန်တော်တို့မြင်ပါပဲပြီးတဲ့အတိုင်းပဲကျွန်တော်တို့မြန်မာတမိုင်းမှာကာဇာယူကာဇာငရဆောက်ပြီးတော့ဖတ်ဆောင်ပြတာကိုပဲဒီအတ္တမန္တပဋိပက္ခကြီးကြောင့်ကျွန်တော်တို့တော်လိုင်းကြီးအားနည်းဆုံးယုတ်ရရတာတမိုင်းမှာအချိန်ကြီးတွေ့ခဲ့ပူပါပဲဒါမှမဟုတ်ဒီကာလမှာတော့အဲ့လိုအနေထားတွေမဖြစ်အောင်ခုနကကျွန်တော်တို့စေတပေါင်းစုဖွဲ့ပြီးတော့ပူတွဲတိုက်ပူတွဲလှုပ်ရှားပူတွဲခေါက်ခေါက်ပူတွဲခန်းစားပေါ့ဗျာစသဖြင့်အဲ့ဒါကြီးလိုရင်းနဲ့ကျွန်တော်တို့ကတောင်တင်းတဲ့ဖက်ဒရယ်တမရိုတီးယားမြန်မာမျိုးသားဒေသမှာကျွန်တော်တို့ပေါ်ပေါက်လာမှုအတွက်ကြိုးပမ်းစီချင်တာပါအဲ့လိုမဟုတ်ဘဲနဲ့ NUG လည်းသူ့ပါသုံးလုံးဖွဲ့စည်းတယ်လေသူမနိုင်ပါဘူးနောက်ပြီးတော့သူကဘုံနဂါတို့ဖွဲ့ပြီး PLD တို့ဘာလို့နဲ့နော်ပူပေါင်းဆောင်ရွက်နိုင်တဲ့အနေထားလည်းမရှိပါဘူးအဲ့ဒါဒီဘာကြောင့်မတူကြောင့်ဆိုတော့လည်းပြောစရာမရှိပါဘူး။ဒါပေမဲ့ဒီနေ့ရှေးတောင်းဆိုချက်တိတ်အရေးကြီးနေတဲ့အချိန်မှာအတ္တရိမာနရိဟိုအဆင့်နေရာကြီးအဲ့ဒါကြီးကျွန်တော်တို့မစဉ်းစားဘဲနဲ့တတိယလုံးပြည်သူတွေရဲ့အကျိုးအတွက်အားလုံးညီညီညွတ်ညွတ်နဲ့ပူးပေါင်းဆောင်ရွက်နိုင်တဲ့အချိန်ဒီတက်ကိုတောဆော်ပေးဖို့ကျွန်တော်တိုက်တွန်းတာပါဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ဆရာဒီနေရာမှာတခုရှိတာကကျွန်တော်တို့ဒီဗိုလ်ချုပ်ထွန်းမြတ်နိုင်ပေါ့နော်။အေးတက်ချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကမကြသေးခင်ကသတင်းဌာနတခုအင်တာဗျူးမှာသူပြောသွားတာအလဲပိုင်းမှာစီးရေးပေါ်ဆောင်မှုတွေရှိလာတော့မသိမကြခင်ပါဘူးဖြစ်မလို့သူအဲ့တုန်းကပြောသွားတယ်ဆိုအဲ့ဒီအခြေအနေကမောင်ဆောင်ကတို့ပြောင်းရွှေ့တာနဲ့ဆိုရင်ဒါဟိုတိုက်ဆိုင်နိုင်ငံရေးမှာတော့တိုက်ဆိုင်နေဆိုတာမရှိဘူးပေါ့နော်ဆိုတော့ဒီအခြေအနေတစ်ချက်ကိုလည်းတွတ်တွေ့ရတယ်ဆိုတော့အခုလည်းအန်းကကြားတဲ့လောက်နှီးပါဆိုတဲ့သတင်းတွေထွက်နေတော့လေဆိုတော့ဒီရခိုင်စစ်စင်မှုနဲ့အခုမောင်ဆောင်ကတို့တွားတာနဲ့အလဲပိုင်းနဲ့ချိတ်ဆက်မှုတွေကရောဟိုဖြစ်လာနိုင်ကြစရာဘယ်လောက်လောက်ရှိမယ်လို့စရာတွတ်စားလိမ့်မယ်ရန်ကောင်းနော်ဒီမျိုးကအန်းသားတွေရဲ့လှုပ်ရှားမှုရဲ့အကတော့အခြေအနေကကိုရင်းကအပြင်ပြောရလို့ရှိရင်ပုံဒီနယ်ထဲမှာစစ်ကောင်တီကင်းစင်ကြီးကိုအကြီးကထားပြီးတော့ကြိုးစားနေကြတာပါဒါနဲ့ကိုကတို့ရဲ့သက်ဆိုင်ရာပြည်နယ်တွင်းမှာရှိနေလုပ်ငန်းစဉ်တွေပြီးဆုံးနေတဲ့ကာလမှာကိုမောင်ဆောင်ခါလူဝင်လာအဲ့တော့လည်းကောင်းပါလေနော်သူလည်းအခြေချတဲ့အချိန်တန်းတဲ့အင်အားစုတွေလည်းဝင်ရောက်လာတဲ့အချိန်မှာပူးပေါင်းလှုပ်ရှားကြမယ်ဆိုရင်တော့ကျွန်တော်တို့ရဲ့တော်လိုင်းရေးတော်ကြီးကတော့မြန်မြန်ဆန်ဆန်နဲ့နော်စခန်းတိတ်တော့မှာပေါ့ဗျာဒါပေမဲ့ခမားသိတဲ့အတိုင်းနိုင်ငံရေးမြင့်လေဆိုရဲနိုင်ငံရေးအသိကျော်ဝါလေလူဦးရေလေမြပြရတယ်ဆိုရယ်ဗမာကြီးကပုံပေါင်းဆောင်ရည်ကြီးမှာတော်တော်အားနေတယ်ဗမာနှစ်ယောက်ရှိလို့ရှင်ပါတီသုံးခုခွဲတယ်သဘောထားသုံးခုဒါလည်းသတိထားဖို့နော်ဒါလည်းဆိုတာကတိုင်းသားတွေအားလုံးကလည်းသဘောပေါက်ကိစ္စတွေကအပြန်အလှန်နားလည်မှုရှိဖို့ဆိုတာစစ်တိုင်ရင်းပြန်လည်နားလည်မှုတိစောက်တာဟာအကောင်းဆုံးဖြစ်တယ်ဆိုကျွန်တော်တော့ယူဆတယ်အတူချက်ပြုတ်စားတော့မယ်နော်အတူတိုက်ပွဲဝင်ရမယ်အဲလိုတိုက်ပွဲဝင်တဲ့အခါမှာတွေ့ရတဲ့အခက်အခဲတွေအတူပူးပေါင်းဖြစ်ရှင်းရမယ်အဲ့ဒီနေ့ဟာစီးတပေါင်းစုတရားဖြစ်ထွန်းရေးအဲ့အတွက်ဒါတွေကကြီးစွာသောတွားတွေဖြစ်ပါလိမ့်။ဒါကြောင့်မို့ငငယ်တပ်ပေါင်းစုကိုဖွဲ့နိုင်တော့စီးတပ်ပေါင်းစုဖွဲ့ပြီးတော့ကျွန်တော်တို့ရုတ်ကြဖို့နောက်ပိုင်းတိုင်းရင်းသားတပ်ဖွဲ့တွေဝင်ရောက်လာလို့ရှိရင်လည်းအဆင်သင့်အနေနဲ့ကိုကလည်းကိုယ့်အစီမှာလည်းမာတိုင်းရင်းသားတပ်မဟာတစ်ခုလောက်ရှိနိုင်တယ်။ဘာညာဆိုရင်တော့ကောင်းတာပေါ့ဗျာ။အဲ့ဒီလိုအခြေအနေတွေအတွက်အခုကပူပေါင်းလှုပ်ရှားဖို့အတွက်အခြေအနေကအပြင်းထန်တောင်းဆိုနေပြီလို့ကျွန်တော်ဆက်တော့ဖြစ်ပါတယ်။ကဲဒါတော့နော်ဟုတ်တန်းဆိုနိုင်ရဲ့နိုင်ငံသုံးသက်ချက်ဖြစ်ပါတယ်เนาะအဲ့တော့ဒီအညာမြေမှာအခုဆိုရင်ခုနပြောထားတဲ့မိခွန်းထဲမှာဆိုရင်ပေါ့နော်ဒီ AA ကအညာမြေမှာစစ်ပွဲကြီးတွေပေါ်ဆောင်မယ်လို့အင်တာဗျူးတစ်ခုမှာပြောခဲ့တယ်ပေါ့နော်အခု M ကြပြီးသွားပြီဆိုရင်အညာမြေကိုရောက်ဖို့တေချာသလောက်ဖြစ်နေပေါ့နော်အဲ့ဒီဟာနဲ့ချိတ်ဆက်ပြီးတော့ပေါ့နော်အခုရဲဘော်ကပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လောက်เนาะကာကြုတ်လုပ်ဖို့အတွက်ဆောင်ကကိုရီဘော်ကခိုင်းပြီဝင်လာပြီအဲ့တော့ဟိုဘက်က AA ကလည်းNLD လက်အောက်ထဲမှာတာ NLD MOD လက်အောက်မှာတာမောင်ဆောင်ခရှိနေမယ်ဆိုရင်သူ့ကိုစစ်တင်တန်းပေးခဲ့တဲ့သူ့ကိုထောက်ခံပေးတဲ့အေရတိုင်းသားတွေက NLD အမတ်တွေ NLD အမတ်ပမာတွေကိုနည်းနည်းလေးမှမပြောဘူးအဲ့လိုဆိုရင်အေရရဲ့ပြစ်ပယ်ခြင်းကိုဆောင်ခကအော်တိုခံသွားရမယ်ဒါကြောင့်မလို့ဆောင်ခရဲ့ထွက်တဲ့စာထဲမှာကြီးလိုက်NUG လက်အောက်ကမဟုတ်ပါဘူးတဲ့ဒါဆောင်က NUG လက်အောက်ကမဟုတ်ပါဘူးဆိုတော့ပပလေးပုတ်သွားတယ်အဲ့ဒါအေးရဲ့အထောက်ပံ့ကိုရကျင်လို့တိုင်းသားတွေအထောက်ပံ့ကိုရကျင်လို့ဒါပေမဲ့အဲ့တမဟာကောင်မှသူတို့ဇွင်းလေးဘွဲ့ရဲ့အဖြေရရီမောကသခိုင်းတိုင်းကို MOD နဲ့ပေါင်းတိုက်မယ်သခိုင်းတိုင်းကို MOD နဲ့ပေါင်းတိုက်မယ်ဆောင်ကနဲ့ MOD နဲ့တပ်ပေါင်းစုပေါင်းတိုက်မယ်ပြီးရင်ဆောင်ကကိုကာကွယ်ရေးဦးစီးချုပ်ခန့်မယ်ဒီပုံစံနဲ့စောက်ကဝင်လာပြီ။ဒီကပြတို့တပည့်ရင်ဘက်မှာ BBL တစ်စိတ်တွေနဲ့ကာမောင်းပြီးသွားနေတာအားလုံးသိကြပါလား။ကိုနေကိုမေးကြည့်လိုက်ကိုနေကိုမေးကြည့်လိုက်ဘယ်သူတွေလဲလို့မေးကြည့်လိုက် BBL တစ်စိတ်နဲ့အညာပါတပည့်ရင်ဘက်မှာကားတွေနဲ့သွားနေကြတယ်နော်ဒီကမျိုးလေး
ရမျိုးတွေရတာကိုကြီးရဲ့ចောင်းသားတွေကိုကြီးမျိုးတွေပဲအဲ့ဒါလေးတစ်ချက်မျိုးကြည့်လိုက်အဲ့ဒါဆိုရင်စိုးဝင်းစွရဘဲလဲစဉ်းစားစဉ်းစားမယ်ကိုမင်းကြီးတော့စိုးဝင်းစွရဘဲလဲအေးရဟောဆောင်းကအခုလက်ရှိလေးကစားပြောလိုက်ပြီရီမောကဆောင်းကကိုစကိုင်းတိုင်းတွေကာကွယ်ဥစည်းရုပ်ခန့်မယ်အမိုဒီနဲ့ဆောင်းကနဲ့ပေါင်းမယ်စိုးဝင်းစွရတော့ဘယ်သူနဲ့ပေါင်းမှာလဲတော့ PL ကိုလည်းပြဿနာရှာဒါအားလုံးသိတာပြီသားအခုခင်ဦးမှာBNA တိုင်ရင်9ရဲ့တက်ခွဲ3ကြီးပေါက်လို့ရတယ်။စကိုင်းမှာကြီးရတော့ချောက်ဖောက်လို့ကြတာ။သူလည်းဖောက်ကိုလည်းဖောက်ကြီးပေါ်တဲ့ကောက်ဖောက်တာ။မင်းမဲ့ဇိုက်ပုံစံမျိုးအကုန်လုံးနေကြတာ။အဲ့ဒီမှာဇော်တဲ့အေးအောက်မှာပလဲမောင်အသက်ခံရတယ်။ပလာပါအသက်ခံရတယ်အမှုမပေါ်ဘူး။ကလေး3ယောက်ကြီးကြီး3ချက်ဖောက်တာကိုရေးကြီးခွင်ချက်လုပ်ပြီးတော့မှအခုဒီဘက်ကစရင်းကြီးဘက်ကသွားရင်ပလဲပြင်းမှုကြီးတက်ပြီးတော့မှရိုက်ပုတ်ချောက်ပေါက်တဲ့စစ်အဲ့ဒါ BRAE ကိုအရှိပဲချမ်းပါအလိုမရှိဘူးအနောက်ဘက်ချမ်းပါလေအလိုမရှိဘူးလုံမရဘူးလေကပြအပြတ်ရှင်းပြပါရင်းမမင်းခရင်39ရင်းနော်ပလဲ9ရင်းပေါင်းလိုက်ဘယ်လောက်လဲပလဲပါ9ရင်းရှိတယ်တော်တက်တူ9ရင်းရှိတယ်ဒီမှာမင်းခင်ရအခုအားလုံးပေါင်းစုစုပေါင်းတပ်မဏ္ဍပေါင်း39ရင်းအားလုံးကစုပေါင်းလိုက်မယ်ဆိုရင်ကဲ BNA ရတနေရာယူတောင်းဝန်ယူလိုက်ရှိတာပလဲရဲ့ဒီမှာပြင်ရဲ့ဇလင်းကြီးရဲ့ကဏ္ဍရဲ့၄မျိုးပဲရှိရင်နောက်ပတ်ဝန်ကျင်အဲ39ရင်းရဲ့9ရင်းပေါင်းရင်40နဲ့ရှိရင်48ရင်းကို3နေရာဝိုင်းမြို့3မြို့ဝိုင်းတာဘယ်နှလားဝိုင်းရမလဲငကားတစ်မြို့တောင်းဝန်ယူဒီလိုညီညွတ်နဲ့စုပေါင်းလိုက်ရင်ဒါ NUG ရဲ့လျော့နေပြီမဟုတ်ဘူးလား BNI ဘုံကားနဲ့ဒီလိုစီစီယုံဖြစ်လိုက်ရင်တို့ဒီတော်လိုက်ရအများဆုံးမပြီးသွားဘူးလား BNI ကိုအတွင်းစီမှမထားဘူးအဲ့ဒါ top down နဲ့လာတာ bottom up မဖြစ်ဟုတ်ကဲ့ဒါတော့ရဲဘော်ကပြောသွားတဲ့ delay မဖြစ်ပါဘူးเนาะအဲ့တော့မောင်စောက်ကပြန်လာတဲ့ဂျင်းနဲ့အတူဒီ AA ရဲ့ဒီသူပြောသလိုပေါ့เนาะညမြန်မာတိုက်ပွဲကြီးတွေပေါ်ဆောင်မယ်ဆိုတဲ့ဟာတော်တော်လေးကိုတိုက်ဆိုင်မှုတွေဖြစ်နေတယ်ပေါ့เนาะကဲနောက်ထပ်ပါเนาะကျွန်တော်တို့ဒီငပေါက်ငပေါက်ကမှပြောင်းလင်းပြောင်းစားပါလိရှာပြောထားလဲမသိဘူးเนาะအဲ့ဒီမန်လီပရာဟိတမင်းကောင်ကိုဖိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးပြောင်းလင်းပြောင်းစားပြောထားတဲ့ဟာကိုပြန်ပြီးတော့ဖဲ့ထားတယ်ကိုစီးပြီးဒီချက်လောက်ကြည့်အောင်เนาะမင်းချားတော့နေတယ်ဒါမေးခွန်းပြောဟုတ်တယ်အဲ့ဒီကျန်တဲ့ကားတွေတော့မဖမ်းမဲ့တဲ့ဘာကြောင့်ပရာဟိတမင်းကောင်ဘာကြောင့်ဖမ်းတာလဲသိဘူးမဲ့လို့လည်းမေးခွန်းတော့မဲ့သေတော့เนาะအဲ့ဒီမေးခွန်းကိုလက်လက်ကမသိဘူးပောက်ကိုတော့ဖြေမယ်ဒါရှာမင်းအောင်နေတဲ့ကြီးရတော့ပေါက်ပါကျောင်းကျောင်းကိုပြောင်းပြောင်းပါအားရပါလားလေတော့အဖြေတော့ပါတိုင်းတာမင်းအောင်ဒီအရွှေလုံးတစ်မျိုးတော့တစ်ချင်းအတီတစ်ခုသူ့အဖေကလက်ရှိရောက်ွက်မှာကွက်စိန်မှုတို့တော့နန္ဒကအစိုးရဆိုတော့ကွက်စိန်မှုမပြုတ်လိုက်မင်းကြာရှင်းပေးမလိုက်ကွက်စိန်မှုနော်အဲ့ဒီဒီလောကမှာတကယ်ကျင်လာတဲ့ဒီဒီလောကမှာအကုန်လုံးကမရဘရောက်ကျွဲ့အကုန်လုံးကျင်လဲကျက်စားလာတဲ့သူကအရင်ဒီစွာလက်ထက်မှာပရာဟိတဆိုပြီးဖြစ်လာတယ်အချိန်တို့အတွင်းမှာပဲပရာဟိတမင်းကောင်ဆိုပြီးမှနာမည်ကြီးပြီးမှမဟုတ်ပါဘူးတစ်တခိုးလို့ပြောအောင်လက်ရှိနော်တစ္ဆက်မှန်တယ်ဗျတတ်မှတ်ထားတဲ့ဥပဒေပေါင်းအတွင်းရဲ့လုံနေတဲ့တစ္ဆက်တွေပဲရှိလားဒီလိုပဲဌာနဆိုင်ရာနဲ့ပေါင်းပြီးလုံနေရတဲ့တစ္ဆက်တွေရှိလားမပေါက်မင်းအဲ့ဒါလေးပဲဖြစ်နော်အဲ့တော့ private မင်းတော်ကတက်လုပ်ငန်းလုပ်လို့တက်တခိုးလို့ပြောမယ်ဆိုရင်မြန်မာပြည်မှာအမြင့်ကစပြီးတူးထုတ်သွားတဲ့မင်းဖေတရုတ်တွေကိုပြပြနားမထားမယ်ဟမ် private မင်းတော် quality ဘယ်နေရာမှာခိုးရတဲ့တဲ့ပြောနေကွာနော်တက်လုပ်ငန်းလုပ်တာနဲ့တက်တခိုးလို့အဲ့လိုလူတယောက်ကိုဆွဆွဲပြောဆိုလို့ရချင်းလားနော်ငါပေါ့တင်ငန်းချွတ်ပါအဲ့လိုမျိုးပေါက်ပန်းလင်းစက်တွေပြောမယ်ဆိုရင်အဲ့တင်ငန်းကိုချွတ်လိုက်စမ်းပါပြီးမှပေါက်တဲ့ရတယ်ပြောတိလားဆဲအာမရလားတင်ငန်းကြီးလို့ပြောနေတာနော်အခုကထိုင်ကြည့်နေရတယ်ဒီတင်ငန်းကြီးထုံပြီးပေါက်ပန်းလေးတွေပြောတာအဲ့တော့တက်လုပ်ငန်းလုပ်တာနဲ့တက်လုပ်ငန်းလုပ်တဲ့လူတယောက်ကိုနဲ့မတက်ရတဲ့တက်တခိုးလို့ပြောမယ်ဆိုရင်မြန်မာပြည်မှာရှိတဲ့အခြားတက်လုပ်ငန်းရှင်တွေတတ်မှတ်ပြတန်းထားတဲ့ဥပဒေပေါင်းတွေအတိတ်တည်းကျလောက်ကြရတာလားဒီလိုပဲအပေးအယူအတင်းအကျပ်နဲ့ဌာနဆိုင်ရာနဲ့ပေါင်းပြီးလုပ်ရတာလားကဲအားအားမှန်တယ်နော်တက်လုပ်ငန်းဆိုတာကမြန်မာပြည်မှာတရားဝင်ဆိုတာမရှိဘူးနော်သူကတတိယနေရာမှာကိုဖြစ်နေတာပေါ့နော်အဲ့တော့တက်လုပ်ငန်းနဲ့ပတ်သက်ပြီးအဲ့ဒါကိုကိုဆက်ရှင်းပြဖြစ်ပါနော်မင်းလည်းတိပါတယ်ငပောက်ပဲနော်အဲ့တော့စကားပြောတာအမှန်ကိုပြောရတယ်ပေါ့ကိုယ့်ကိုယ့်ကိုတန်ဖိုးထားရင်ပေါ့နော်ကိုယ့်ကိုအောက်တန်းစားလို့တတ်မှတ်ရင်တော့ပေါက်ကန်း50ပြောလို့ရတယ်စိုက်တာလို့နော်စက်ပြောဒီဘာချမ်းလာတယ်ဗရိုက်တရရတာကိုတွေ့လာ
อ่าออฟไลน์ได้อย่างละสิเด้อบ่นี่ไลน์ได้อย่างละสิค้ามาจากกูบ่ถ้าโดไลน์ไปลงมาสร้างมาซินซ่าได้ล่ะเนาะหนานว้าไปกว่าล่ะตอไลน์ปีว่าเองไหนๆนี่ก็บ่หลุดขึ้นบูโลกูสิซินซ่าได้ล่ะดังนั้นปัญญาเยอาจารย์มาเยไอ้นักคู่ด้วยตีแต่มาหลุดไหนก็เสร็จหลุดเลยโดด้วยนะปรายิกาบ่เนาะถ้าสอไลน์ได้อย่างละสิเด้อบ่อ๋อโอเคจิ๊บไปตักขึ้นไอ้ลูกดิโอค้านละไอ้ลูกดิโอซี้ละဒါလေးကိုခဏတော့ဦးစင်းကတည်တည်ကျင်းတဲ့တော့ကြောက်ပြခြင်းအမှန်တရားကိုချပြခြင်းဖြစ်တယ်ဆိုတော့မဲအမှန်တရားပြောရတော့ကိုယ်ပစ္စကနတ်ကတော့အမှန်တရားလေအမှန်တရားဆိုကိုလေးကလူတွေခန်းတာပါကြောက်လေလို့ဟမ်ပြောပြခြင်းဒီပါကြာမြေမာလုံးဒါဦးစင်းကဘာကြောင့်ပြောတာလဲဆိုရင်လိုင်းပေါ်မှာခဲရအောင်ရှင်းအောင်ပြောတာဦးစင်းကဘောမကျင်းလို့ပြောပြတာဒီကွာဟမ်ဟုတ်လားမလားငပောက်ကဘောမကျင်းလို့ပြောပြတာလိုင်းပေါ်မှာဘေးရိုက်လို့ပုံဘောဝင်ပါတိုင်းဒီပါကြာနော်မကြခင်ပါခင်ဗျားတို့ဖိတ်ကောက်ပေါ်မှာသကားကြည့်အောင်ပါလိမ့်မယ်နော်အားလုံးတော့ပါပဲဗျကဲအဲ့ဒါဆိုရင်ဘုရင်ကအဲ့ဒီအတင်းတွေရောဘာကြောက်ခန်းတာလဲငါပေါ့အများကြီးမပြောနဲ့မင်းအကျမ်းဖက်လို့ပြောတယ်နော်အဲ့ဒါဆိုရင်တခုပဲတောင်းဆိုမယ်မင်းနှိမ့်တိုင်းလေအကျမ်းဖက်ဓမားတွေနဲ့ပြည်သူကိုအကျမ်းဖက်တဲ့အကျမ်းဖက်ဓမားတွေနဲ့အကျမ်းဖက်အားပေးတွေကြာဆုံးပါသေးတယ်နှိမ့်တိုင်းអော်ပေးရလာအဲ့ဒါလေးပဲអော်ပေးအဲ့ဒါလေးပဲអော်ပေးဝမ်ဘီကမင်းရိုက်ခါလို့လဲဆိုရင်ခန်းတော့ပို့ပေးမယ်အဲ့ဒါလေးပဲអော်ပေးអော်ပေးနိုင်တာရိုက်ခါတော့မပူနဲ့မင်းတို့ပြူစောပြီးနေခန်းနော်ကိုစီတိုင်းမှာမင်းတို့ပြောတယ်လို့ဖွက်ခေါက်ပြီးတော့ပို့ပေးမယ်အဲ့ဒါလေးပဲអော်ပေးမင်းတို့ဘက်ကဘလို့လဲငါပေါ့ออนไลน์ล่ะหึออนไลน์ล่ะตะเกไต้หวีเนี่ยปิดดูบ่อาจารย์ผัดนี่ล่ะบดุเลยนะไอ้อาจารย์ผัดนี่เนี่ยอาจารย์ผัดโกอ้าเป้นี่แล้วกองนี่บดุเลยแหละเปลยทิ้งซูเนี่ยเปลยบาเก้นี่ไหนออกไปเยอะล่ะงะป้าติล่ะมีปอกเกยะนี่ลุกทีรู้สิไอ้ติงงานโฉดไล่ติงงานโฉดไล่บ่มีจောက်ลุกล่ะฮะจောက်ลุกล่ะติงงานชิงเนาะเนเน่ต่อเลยสุดแล้วหาเมียติตะเกก็ขึ้นไล่ฮะติงงานนี่เนี่ยกาไล่มั้ยหรอล่ะฮะทําไมซุบเล้ตะเถล่ะตองนี้เล้ตะเถล่ะบ่าละโอ้ยเสียงกาดูมีแต่ติงงานเล็กๆตรงนี้กาไล่หัวไม่อยากอู้หนอติล่ะไม่อยากอู้มาก้าวน่ะลงพี่တော့ก้าวน่ะติสิโนไม่อยากอู้ติล่ะเทวราชญีญูวะล่ะติงงานเนี่ยญูวะล่ะติงงานชุบงานญูล่ะหมอติงงานสิเลยโซไรกาลงยามไม่ทีเนี่ยอักุโดเลิกแล้วกูเลิกล่ะดิเปลี่ยนโจ้งนี่ปิ๊ดสักกันอักุโดนี่เลิกพี่กุโดนี่ยัดจริงโนไม่อยากอู้กระบอกติล่ะถ้าจังหมดโลกอักุโดนี่ย่อเน้เซจีนี่ไอ้ติงงานชุบไล่กูอ่ะกูจองเนี่ยจ่ายโดนโลกမင်းအဲ့ဒီရိုးချင်မကလို့ရိုးပဲလန်လန်ကြိုက်တယ်လို့လို့အဲ့ဒါမင်းသမီးဒါပေမဲ့တင်ငန်းချုပ်ပြီးတော့အခုလို့ပေါက်ပန်း50လောက်တာတွေပြောရက်ပါတော့နော်တလက်စားတဲ့နိုင်ငံတော်တန်ခတ်နာယကဥက္ကဋ္ဌဆရာတော်ကြီးနဲ့တကွနော်တန်ခတ်နာယကတောင်ဝင်ရှိတဲ့ဆရာတော်အရှင်သူမြတ်ဗျာဒီလိုမျိုးတာသနာကိုပေါ်တင်ဖြစ်စည်းနေတဲ့အလေးပြီးနော်တယောက်ကိုဘယ်လိုနှလုံးသားနဲ့များကြည့်ရှုတော်မူကြလဲလို့တပည့်တော်ရှောက်ထားပါတယ်နော်တပည့်တော်တို့တာသနာဘာနော်တာသနာအထွက်ကဘာသာတာသနာအထွက်ကအင်မတန်မှမြင်ရတာအစင်မပြေပါဘူးဗျာဗုဒ္ဓဘာသာဆိုတဲ့စကားရက်နဲ့အကျမ်းဖက်ဆိုတဲ့လုပ်ရက်နဲ့ကဘလို့မှမဟတ်ဆက်ပါနဲ့ဒီဝေဒူတို့နော်ငပောက်လို့လက်ထက်ကြမှာတပည့်တော်တို့ဘာသာဟာကဘာကတပုတ်တော်ခံခဲ့ရတယ်ဒါဟာတပည့်တော်တို့တိုင်းပြီးဆိုအင်မတန်ကိုဆက်เสียကောင်းတဲ့လုပ်ရက်ပဲဖြစ်တယ်ဒါကြောင့်မလို့ဒီလိုငပောက်လိုမျိုးနော်ဘာသာရေးခုတုံးလုပ်ကိုဂျိုးရှာလုပ်ချင်တိုင်းလုပ်နေတဲ့အောက်တန်းသားတွေကိုဆုံးမတော့ဘူပေးကြပါအစီအတော်အချိန်သူမြတ်လို့ခင်ဗျာရှောက်တော့ပါကဲဒါတော့ကိုဆေးပြီးလို့ဖြစ်ပါရဲ့เนาะအဲ့တော့ပေါက်လို့ပေးစားတယ်ဘလောင်းဘလဲတွေပြောနေတယ်ဒီပေါက်ကရုံးပေါ့เนาะဘယ်သူမှလည်းဟန်တန်ရတော့မတတ်မှာပေါ့เนาะဒါပေမဲ့လည်းဒီနိုင်ငံတော့ဒီအကြီးကြီးတွေပေါ့เนาะဒီသာသနာအကြီးကြီးတွေကသူ့ကိုရဟန်းနဲ့အတိမမပြူဖို့တောင်းလျှောက်တာဖြစ်ပါရဲ့เนาะအဲ့တော့ဘာပြောငါပေါက်ကလည်းငါပေါက်ပေါ့เนาะတင်ကန်းချုပ်ပြီးမှတကယ်အကျန့်ဖက်အားပေးလုပ်နေတာအဆင်မပြေဘူးပေါ့เนาะအဲ့တော့ဆေးရလည်းအဆင်မပြေဘူးတခါလေးကြာရင်အဲ့တော့ဘာပြောဒါမျိုးအရေးယူလိုက်တော့အကောင်းဆုံးပေါ့เนาะမျက်စိရှုပ်တတ်တာโอเคจนนอกจากเนี่ยมาတော့ဆရာလေးမျိုးကျော်ပြီလို့ဖြစ်ပါရင်เนาะအဲ့တော့2025မှာပြုတ်လုံးမဲ့ဖက်စစ်မင်းအောင်လာရွေးကောက်ပွဲကို KIA နေပြည်မှာရှိတဲ့ဗိုလ်ချုပ်ကွယ်မော်တို့ကပေါ့เนาะလုံးဝ KIA နေပြည်မှာဒါမျိုးလုတ်လို့မရပါဘူးဆိုပြီးပြောထားတဲ့အကြောင်းနဲ့ပတ်သက်ပြီးတော့သုံးသက်တင်ပြထားတဲ့ဆရာလေးမျိုးကျော်ပြီလို့ကျွန်တော်တို့တော့အတူတူကြည့်လာအောင်เนาะကောက်ပွဲ2025မှာလုံးမဲ့မလာဖက်စစ်တဲ့အကြက်ဘက်လုတ်မဲ့ရွေးကောက်ပွဲပေါ်မှာဘယ်လိုသဘောထားလဲတဲ့အဲ့လူတွေဟဲ့လူတွေဗိုလ်ချုပ်ကွယ်မော်ကပြောတာရှင်းရှင်းလေးတခွန်းနေပဲကဲအေးနေမိမှာတော့ဖြစ်เสียအကြောင်းရှိပြီရှင်းတယ်နော်ရှင်းတယ်နော်ဆိုတော့ကျွန်တော်တို့တိုင်းသားအီးအကိုခေါင်းဆောင်တွေရဲ့ပြတ်သားတဲ့ခေါင်းဆောင်မှုကိုကျွန်တော်တို့မြင်နေရပြီဖြစ်ပါဒီကနေ့ KIA တိုက်ခိုက်ရေးတပ်တွေဟာပြည်မော်ကတထောင်တက်ဘီဂျီအတက်ရင်ကိုထိုးစစ်ဆင်ပြီးမကြခင်တိမ့်ပိုက်တော့တထောင်နှစ်တထောင်သုံးတပ်တွေကိုတိမ့်ပိုက်ပြီးချီဝေစော့တော့ပန်ဝါအခုပြည်မော်ဒေတာကံပိုက်ပြီးကိုတော့ခဏဟတာပါလေဘာကြောင့်လဲမသိသေးပါဘူးအရကတက်တော့ AA ရဲ့ view ဟာကျွန်တော်အမြဲတမ်းပြောသလိုပဲနွားသားဥပဒေကတော့တချိန်လို့ထိုးစစ်ဖြစ်ပြီးတော့ KIA
ကချင်းတက်တော်ရဲ့အေးရဘျူဟာဟာဘျူဟာပေါ့စစ်စင်မုံနီးရတီးတရွေ့ရွေ့နဲ့လှုပ်လို့လုံမန်းမတိလိုက်ရအောင်ကိုလှုပ်သွားခဲ့တာဘူးဟာချင်းချင်းပြောရရင်တော့အပြော့နဲ့အမပေါင်းဆက်ထားတဲ့ပိန်မှုရဲ့ smart power ဆိုရဲ့ဘျူဟာအခင်းချင်းမျိုးဖြစ်ပါတပတ်မှလည်းနိုင်ငံရေးရာကျင့်ဝတ်တွေကိုကချင်းလူမျိုးအချင်းချင်းအတွက်လူမျိုးချင်းကျင့်ဝတ်တွေကိုလက်မလွတ်ပဲညှိနှိုင်းဆွေးနွေးမှုတွေလုပ်တယ်လို့စခုံတရင်ကြီးတွားပြီးဆွေးနွေးတယ်စစ်တပ်နဲ့မပေါင်းပါနဲ့ငါတို့ကချင်လူမျိုးအချင်းချင်းအချင်းနိုင်ငံတော်ကိုတူထောင်ဖို့ပြည်တော်စုကြီးတည်ဆောက်ဖို့ဆောင်ရွက်ကြမယ်ဆိုတော့စခုံတရင်ကဖက်စစ်အာကိုပထွေးအာကိုနဲ့ထမိုက်တာအခုတော့နေရပါပျောက်ပြီးအိမ်ပါအသိခံလာရတဲ့အခြေအနေပြအရှိမတယောက်ကြားလိုက်ရမှာရွှေမောင်းလားရွှေမောင်းလားစာထုတ်တဲ့တိတ်မကြောက်တိုက်ချပလိုက်အခုတခါတက်ပြီးစကုံတရင်က PDF တွေနဲ့ KRE တွေကိုခြေမုံးမယ်စစ်မိတ်ထုတ်တယ်ဆိုပြီးတော့တလားမကြောက်ဘူးခွေပြေးပြေးရပြောရင်လုတ်တယ်ဟုတ်တယ်ပြောရင်လုတ်တယ်နော်လုတ်ရင်ရှင်းတယ်ပြီးတော့မှရက်ဆက်လိုက်တာအေကရက်ဆက်လိုက်တာကချင်တွေကရက်ဆက်လိုက်တာလို့မပြောနဲ့ကျွန်တော်တို့တိုင်းသားဤအိုတွေတိုင်းသားလူမျိုးစုတွေကဗမာစစ်တပ်ဆိုရဲမင်းအောင်လိုင်အကြမ်းဖက်တပ်ကိုဘလောက်နာကြီးနေလဲဆိုရဲအချက်တစ်ချက်ကျွန်တော်ထုတ်ပြမှတ်မှတ်ရရအာနာမသိနေဘူးတိုင်းသားဤအိုတွေနဲ့တိုက်ပွဲဖြစ်နေတယ်ဗောဗျာနေဆက်ဒီမှာကချင်တို့ရခိုင်တို့နဲ့တိုက်ပွဲဖြစ်နေတဲ့အချိန်အာနာမသိသေးဘူးကျွန်တော်ထင်တယ်2015ကြော်ကြော်လောက်ဖြစ်နေတယ်အဲ့ဒီမှာကျွန်တော်ကကားမောင်းတင်တန်းသွားတက်တာရန်ကုန်တောင်တကုံကဘယ်လိုခေါ်လဲရန်မောင်းတင်တန်းမှာစာရွေးတင် जा ပေးတဲ့လူကဘိုမူအငိမ့်စားအမှန်တော့ဌာနဆိုင်ရာတီးတီးပါဒီစစ်တပ်ရဲ့စစ်ပြေးစစ်တန်စစ်တန်စစ်ပြန်စစ်ပြုတ်တွေကနေရာပေါင်းစုံနေရာအတီးတီးမှာခြေကုပ်ယူလာတာဒါတော့အိုက်တိုင်းနောက်မှရှင်းတယ်အဲ့တော့အဲ့ဒီအတင်ဆရာပေါ့ဗျာသူကဘယ်လိုကောမလဲစာရွေးတင် जा တဲ့ဆရာပါပြောလိုက်ဘူးငါတို့ဟာတဲ့တပ်မတော်ကထွက်ခဲ့တာလေနိုင်ငံအတွက်ဘလောက်ပေးဆက်ခဲ့လဲဆိုတော့နေဇမထောက်ကြတောင်းချက်နေတဲ့ကချင်တပုံလေးရဲ့နေရွက်အစိမ့်ဖြက်ဟာဖြက်ပြီးတော့အစိမ့်လိုက်ဝါစားခဲ့တာကွာအာဂုံယူဝင်ကြွားတာအိုက်ကာလာတွေကပြောခဲ့တာဒီစစ်တပ်ဘလောက်တစ်ချိန်ကရုံမာခဲ့လဲအတိတ်မှာရုံမာခဲ့ပစ္စုပန်မှာရောရုံမာသေးပဲအနာဂတ်မှာကောတိထက်ပူရုံမာပါလေသိကြတယ်ဆိုတော့ကချင်အကြောင်းရခိုင်အကြောင်းပြီးတော့ကျွန်တော်တို့ပါတီတွေလည်းမညံ့နေပါဘူးကဲဒါကတော့ဆရာလေးမကျော်ပြီးလို့ဖြစ်ပါเนาะအဲ့တော့ဒီကချင်ရဲ့တိုက်စစ်တွေကချင်ရဲ့ထိုးစစ်တွေကတော့တကယ်ပဲအမခံပါဘူးเนาะအခုဆိုရင်ဒီစကုံတရင်ဆိုတာလည်းအရင်ဆုံးသူကစစ်ကြီးညာတာပေါ့เนาะဒီထိုးစစ်စတင်တော့မယ်ဘာညာကပြောတယ်နောက်ပိုင်းမကြဘူးပေါ့เนาะဒီဘုရုပ်ကောင်မှလည်းစာထုတ်တယ်ပေါ့เนาะဒါကတော့တကယ်ပဲမထုတ်တဲ့အမေစစ်မိန်ပေါ့เนาะလူမျိုးစာစာတန်းထုတ်ပြီးတော့သူပြန်ပြောတယ်ပေါ့เนาะနောက်ပိုင်းကျတော့သူပြန်ညှိတယ်လို့ကြားတယ်နောက်ဒါပေမဲ့လေဒီညီလို့မရဘူးထင်ပါတယ်နော်စကုံသိရင်အခုဆိုရင်တော့ဘဝပျောက်ကွယ်သွားပြီဖြစ်ပါတယ်နော်အချမ်းဘက်နဲ့ပေါင်းတော့အချမ်းဘက်ဖြစ်သွားတော့အဲ့တော့ဒါတွေကတော့ဒါ KIA ရဲ့သတင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့နေ့လေခင်းတစ်ဖြတ်အနေနဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပေးသူရောက်စတဲ့သူပဲကျေးဇူးတင်ပါတယ်ညကြမှာနောက်ထပ်ကျွန်တော်သတင်းအစုံတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်